ကျောင်းလုံးမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်ဒါအနေနဲ့တက်ဆက်ပေးချင်တဲ့လက်ဝဲပွဲလေးပါเนาะမနေ့ကပါเนาะ၄ရက်နေ့က5-5မှာထိုးသွားခဲ့တဲ့ပြိုင်ပွဲလေးပါเนาะဆိုတော့ကင်မြန်မာကင်ဖိုက်တာလေးပါเนาะဆော့အစ်စေးနဲ့မူတိုင်းဖိုက်တာတို့ရဲ့တွေ့ဆုံမွေးလေးပါเนาะဆိုတော့ပုံမှန်ဆိုရင်ထိုင်းဖိုက်တာအနေနဲ့နိုင်ငံခြားသားဖိုက်တာအနေနဲ့ထိုးတဲ့အခါမှာဘလောက်ပဲအစီထိုးတို့လက်မထိုးနိုင်တော့သူတို့တိုင်းကသူတို့ထိုင်းလူမျိုးပဲမှန်တဲ့အနိုင်ပေးရပါเนาะဆိုတော့ဒီပွဲလေးကိုကျွန်တော်တို့ဆက်လက်ကြည့်ရှုခံစားရအောင်เนาะကဲဒါတော့ so ac ပေါ့နော် so ac ရေနော်သူတို့ဆာလုံးပေါင်းမှားနေနော် so ac ac ဆိုတာငွေချစ်ပေါ့နော် a ဆိုတာချစ်တယ် c ဆိုတာငွေပေါ့နော် so ac နော်ကျင်းလို့ဆိုရင်အတက23နှစ်ပဲရှိသေးတယ်နော်ဒါတော့ check narai ပေါ့နော် check narai မူတိုင်းဖိုက်တာပေါ့နော်ငွေခတ်ပေါ့ငွေရံပိုးလို့ငွေခက်တော့နော်ငွေခက်ငွေကြသမားချက်နရိုင်းပေါ့နော်ချက်နရိုင်းနဲ့ဆိုအေးစီဆိုအေးစီရဲ့နာမည်ဆလုံးမနေနော်ပြရောပြမစီစားယူနော်ဆိုအေးစီအဖြူရောင်ဘုံဝတ်ထားပြီးတော့ငွေတိုင်းဖိုက်တာအမဲပုံနေနော်ပွဲစားနေဆိုအေးစီစကြင်းနေနော်ဘုံဖိုက်တာတိတယ်မစောနေမြန်မာရဲ့ဖိုက်တာပဲဆော့တာဖိုက်တာပဲဆော့ကြတယ်နော်ဗေနံငံပဲရောက်သူကတေယုံမမှန်းဘူးနော်အလဲထုံးနိုင်မှုပဲသူတို့ကိုယ်စားတွေကအကုန်ကျိုးစားကြတယ်နော်အိုးဆော့ရစပညာတို့တော်လေးကောင်းတော်တွေ့ရနော်ချက်ထောက်ရဆော့ရစနော်ဆိုတော့မြန်မာလက်ဝဲသမားတွေရဲ့မာကုံနဲ့နော်အမ်မွေထိုင်းရဲ့นิสเน่ก็ป้องเสร็จไล่ได้อะคําว่าตะเกะเปียแมกินไฟเตอร์นี่ขึ้นไปแล้วเนาะโรนิคาร์โลส่วนเนาะมูไซนิสเน่ป้องเสร็จไปไล่ได้อะคําว่าโนโกชิบิดาอะคันเนี่ยสุดโตรเลโอจบกองไฟเตอร์ขึ้นไปเนาะตัวเอซีปัวซาเนี่ยดรอซอฟพีอาร์ไปแล้วทูเนี่ยเนาะมูไซไฟเตอร์อ๋อตัวเอซีไรฟูได้ทูเลยမလဝိနဲ့မူထိုင်းနစ်နဲ့ပေါင်းဆက်လိုက်တဲ့အခါမှာဒေါ်လေးကြောက်ပေါက်နဲ့ဖိုက်တာဖြစ်သွားတယ်နော်။ဆိုအစီရိုက်ခုတွေနော်။တော်ကောင်းတယ်နော်။ cross wedge တွေ power ပြည့်ထွက်တယ်နော်။မြန်မာလဝိသမားတွေအဲ့ဒီနိုင်ငံအခုနောက်ပဲနော်မြန်မာလဝိသမားတွေအားနေချက်ကျွန်တော်သိချမ်းနေနော်။ clinch mic တော့အားနေ။အိုးချက်ထောက်တော့ထိရနော်။ဆိုအစီချက်။အပကရီကောင်းနေဆိုအစီချက်ထောက်တယ်ဟိုရိုက်ခုတွေနော် cross wedge တွေတော်လေးကောင်းတာတွေ့ရနော်ဆိုအစီ power ပြည့်ထွက်နော် cross wedge တွေကထုတ်ထူတွေတိုက်တယ်ဟိုရိုက်ခုတွေထိုးထည့်ရနော် air ball တွေရိုက်တယ်ဒီမြန်မာလောက်ဝေးတမတွေကလက်အိတ်နဲ့ဆိုတိတ်မထိုးတတ်ကြအောင်မလက်အိတ်နဲ့ဆိုသူတို့လက်သီး power အဲ့လောက်ပြင်းရတော့တမန်လည်းခဏရှိသွားကြတယ်နော်အခုလိုမျိုး time fight လိုမျိုးကျိုးဆိုးရတဲ့ပြန်မမျိုးစုတို့ကိုလေးကောင်းတော့တွေ့ရနော်လက်တိပေါ်ပါတမန်ကလည်းအေဘူးတွေတော်လေးကောင်းတယ်နော်ဆိုအစ်စ်ဒရိုဇယ်ဖီယာပေးတယ်နော်ကိုကြီးချက်ထောက်တဲ့ပိုလ်ရှော့ထိုးတယ်။အိုးကောင်းတဲ့ပိုလ်ရှော့။ဘူတန်ဖိုက်တာပရမချီမနေလူလွဲဖြစ်နေနော်။ဆိုအစီဒရက်ဆာဖိအားပေးမှုရမှာ။ဖိဟာလလူပြန်ကြည့်ရနော်။ကိုကြီးချုပ်ကောင်းတဲ့ချုပ်တူရနော်။ဦးရှ်ချက်ထိတော့လို့နော်တိတ်ထိမလွယ်ဘူးပညာကောင်းပြီရောနော်ဟိုမြန်မာလက်ဝဲသမားတွေနဲ့မြန်မာလက်ဝဲပြည်သက်နဲ့တိတ်မြင်နေသေးတဲ့လက်ဝဲသမားအများကြီးရှိရယ်နော်မြန်မာနိုင်ငံအဲ့ဒီ time fight မှာတော်တော်ပြိုင်နေပြင်လေးဆိုရဲတော်လို့ရှိရတော်တော်တောင်ကောင်းတော့နော်
ခင်နုတွေဖွဲ့ဟိုဘရက်ခုတွေကောင်းတယ်နော်အေကေနဲ့မြန်မာလက်ဝဲမှာထိုးတော့ဘာလို့လဲမသိဘူးရှုံးမှုတွေနော်တပြေညို့လားမသိဘူးဟိုရန်ဒူဒူတက်ချီစားရနော်ဒူရချီစားတဲ့အချိန်မှာလဲဆော့အေးစေးမနာတော့ဖိအားပြီးတော့ထိုးတယ်ဘရက်ခုတွေထိုးရဆော့အေးစေးချုပ်ဒူတွေတိုက်ရနော်ချုပ်ဒူတွေအပြန်တိုက်ကြတယ်ဘာဟုလို့ထိုးလဲဆိုအေးစေးကိုရတကယ်ပိုးကြမယ်နော်ဟိုဒီ cross way လေချုပ်တူတွေတိုက်တယ်တထရယ်ဆိုအဲ့ဒီပေါ်ဝါတော်ကောင်းအောင်တွေ့ရနော်ချုပ်ဒူတွေနော်ချုပ်ဒူတွေတော်လေးကောင်းတယ်ဖရခုတွေထွေးဆိုအေးစေးဘောရှော့ပရဆွေးတယ်ဟိုဒါဖိုက်တာတော့တက်လုံးနဲ့မကြတော့တော့ဆိုအေးစေးခုချိန်နေထိုးတယ်ထိုးတယ်ထိုးတယ်ထိကျနော်ဆိုအေးစေးထိုးကျမူတိုင်းဖိုက်တာတော်လေးကိုကျနေပြီနော်ဆိုအေးစေးမနာတော့ဖိရပေးတယ်နော်ချက်ထောက်တယ်ဘာဟုတ်တွေထိုးတယ်ချီတယ်အေဘိုးတွေရိုက်တယ်ချုပ်ထိုးတွေတိုက်တယ်နော်ဒါတော့ခေါင်းတိုက်တက်ကွက်မပါသေးလို့နော်ပိုင်မှောက်လောက်ကနော်ဒီကောင်မနာတော့ခရပြေးရနော်ဆော့အေးစီးဝန်ဒူတွေလုံးတက်လုံးတော့ခေါင်းလည်းနော်ဆော့အေးစီးဆုံးလုံးလို့ပုံစံမျိုးပဲနော်ပြန်ဘက်ကလုံးဝမနာတော့ခရပြေးရတွေ့ရတယ်နော်ကဲရွန်ဒူဒူတက်ချီတော့ပြီးဆုံးပါရင်နော်ဒီအချိန်မှာလဲဆော့အစေးခဏလေးဖိအားပေးနေနော်ဒါကလည်းဝင်ရှုပ်လိုက်တယ်နော်သူ့လူအကန့်ကန့်ထိကနေမှာဟို cross way ကြီးတစ်ချီတောင်းလေးဟိုဘက်ကူကောင်းကောင်းလာ cross way ကြီးနော်ဟိုထိနှထင်းနေပဲနော်ပြမနောသူဘယ်ဘက်ပကွာကြောင်းရလားအိုးထပ်ဖိုက်လိုက်ဒူးတိုက်ချက်လေးထိရနော်ထိရထိရထိရနှစ်ချက်သုံးချက်ဆက်လိုက်လေးလေးသုံးချက်ဆက်လိုက်တော့နော်အိုးနှစ်ထင်နေပြီထိရချက်ထောက်တော့လေးထိရနော်ကဲဒါတော့နောက်ဆုံးရှိပါနော်ဘောင်3ဆိုစေ1 2 3လုံးဆိုစေမနာတော့ဖိအားပေးနေနော်ဘက်ခုတွေထိုးတာထိသေးဆိုစေထိုးချက်လေးဘက်ပကတ်တွေထိုးရင်တော့ချက်ထောက်တော့ထိသေးဆိုစေထိုးချက်လေးတော့ချောက်ထည့်ရနော်ဟိုလျှော့ချုပ်ဒူးချုပ်ဒူးတွေတိုက်တယ်
我德龙鱼啊，叫水龙，说的是德龙鱼啊。等我们拿到 T 那边了，我 T 也抓住的，看快到母鱼了，抽出的带的，没带到我们那一线的了，你看快的。T 恤的连片的了，比如说的是，我们拿到 T 那边母鱼了，德龙刚刚的我们拿到 T 那边母鱼了。开发的时候，带别的呢，好学的出来呢。哎，屋里家的，上里家的，上里家的，温度多呢。哎，屋里家的呢。这套嘞，哎，多少有，滴滴都带有，水土呢。如果天台呢，天台你弄了咯，老是滴滴在洗车呢咯。有给你改那，所以就在库里出了气的。都是六个的个人咯，这套的车我八个 T 的，出售车咯，地摊开的咧，价那么价高咯，不老出问题了咯。我说的是灯笼呀，这个交款的利润咯。要让你这家车比售卖咯，说的是奶奶咯，连么出来给外面滴滴的打油，那这家滴滴的打油洗车咯，然后摊摊的不嘛，不嘛你路没老的 T 哦。洗出来了，说一下，刚来抽出的，刚来得了呢，不收的呢，哪来不收？我抽出的，你没加到那了呢？中间那里的，不带加，我刚来搞作业，我那前面呢，五块多呢，你们太快了。会说，会说的别人了嘛？太快点，你脑子有那里地带了？我说这套的这温度五个八个，对，所以是有太难的路嘛？你路没有老了就所以是啊，喏，太快到西土多个呀，喏，说不管谁都都太快到，连不出来，别买过。兄弟在家里面苦过嘛，不嘛？兄弟路面，我说的是呀，说表达给我们说，说你这边的对嘞，阿龙就是这么嘞，苦读书文章在那个不高牛，你这里面不买的是别的东西喽，就那YouTube channel，subscribe 了的，subscribe 了特别加我们，阿龙就是这么嘞。